ကျွန်တော်နေပြန်လဲကြိုးစားလိုက်ပါတယ်ခုတစ်ခါတင်ဆက်ပေးလိုက်ရပါခင်ဗျာဒီတက်ဘလက်တန်လေးကိုBBC ပိုင်းနဲ့အလွယ်ကူအိမ်မှာပဲပြုလုပ်နိုင်တာမို့လို့ခုလိုတင်ဆက်ပေးလိုက်ရပါခင်ဗျာဒီတော့နှလုံးမှာBBC ပိုင်းကိုအလုံးကနေအပြန့်ဖြစ်တော့ဒီဆုံးပြုလုပ်မှာဖြစ်ပါတယ်ခန်းရှိရင်ခန်းနဲ့တိုင်နေတယ်လို့ခန်းမရှိရင်လည်းအလွယ်ကူလွှာလေးနဲ့ပဲခွဲလို့ရပါတယ် BBC ပိုက်ကိုပြန့်သွားအောင်မိကင်မှုအတွက်ရက်ပြန်မိကွက်ကိုသုံးမှာဖြစ်ပါတယ်ရက်ပြန်မိကွက်ကမိကူမိုင်းမဆွဲပါဘူးမိကူမိုင်းမဆွဲတဲ့အတွက်လောရတဲ့နေရာမှာမိကူမိုင်းနေပေးချံနေပဲနဲ့တန်တန်ရှင်းရှင်းလေးပြုလုပ်လို့ရပါတယ် BBC ပိုက်ကိုမိကင်တဲ့အခါစိတ်ကိုမလိုဘဲနဲ့ဖြည်းဖြည်းချင်းကင်ပါ BBC
Stan ye shi ga ro 39 cm phit pi lo ma Stan ye phyak ga ro 73 cm shi ba de
ဒီပိုက်ကတော့ငါးမှုပိုက်ဖြစ်ပြီးတော့အခြေကတော့13စင်တီမီတာဖြစ်ပါတယ်။ ဒီပိုက်ကတော့သုံးမှတ်ပိုက်ဖြစ်ပြီးတော့အရှိကတော့9စင်တီမီတာဖြစ်ပါတယ်။တကယ်တော့သူတို့ချင်းချင်းချိတ်ဆက်ပြီးတော့ပတ်တာသဘောမျိုးနဲ့ရွှေ့လို့ရအောင်ပြုထားတာဖြစ်ပါတယ်။ အိမ်မှာပဲကိုယ်ပိုင်စမ်းလေးပြုလုပ်ပြီးပျော်ရှင်ကြနိုင်မယ်လို့ယုံကြည်ပါတယ်ခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ